အလုံးမဲမင်္ဂလာပါမောင်မြင့်မှာချန်နယ်ကနေပြီးတော့ပြန်လဲကြော်ကြော်လိုက်ပါတယ်ဘရာဇီးလယ်ရွေးစစ်အသင်းနဲ့ရီယယ်မက်ဒရစ်အသင်းတို့ကစားသမားဟောင်းဖြစ်သူရောဘတ်တိုကာလို့စ်ဟာဘလွန်သမိုင်းတစ်လျှောက်မှာအကောင်းဆုံးနောက်ခံလူတွေကတယောက်ဖြစ်ပါတယ်ရောဘတ်တိုကာလို့စ်ကတိုက်စစ်မှုတရအဖြစ်ဘလွန်သမားဘဝကိုစတင်ခဲ့ပေမဲ့လည်းနောက်ပိုင်းမှာတော့ဘယ်နောက်ခံလူနေရာမှာပြောင်းလဲစော
Carlos ကို New York Times တင်စားက တိုက်စစ်မှုစိတ်တဲ့ အပြင်နဲ့ နောက်ခံလူတယောက်လို့ တင်စားခေါ်ဝေါ်ခဲ့ကြပါတယ်။ ဒါကြောင့်မလို့ Brazil ကနဝင် Roberto Carlos ရဲ့ မယုံကြည်နိုင်စရာ သွင်းကုန်းဆဲကိုး ကို ဘောလုံးချစ် ပရိသတ်တွေ ပြန်လည်ခန်းစားနိုင်မှုအတွက် ကျမတို့ရဲ့ ဗောမြင့်မှာ channel ကနေ တင်ဆက်ပေးလိုက်ရပါတယ်။ နံပါတ် 10 Venezuela အသင်းဘက်ကို သွင်းယူပေးခဲ့တဲ့ free kick ဒီကိုကိုတော့ Brazil လက်ရွေးစင် အသင်းနဲ့ Venezuela အသင်းတို့ရှင်ပြိုင်ခဲ့ကြတဲ့ international ပြိုင်ပွဲတစ်ခုမှာ သွင်းယူခဲ့တာ ဖြစ်ပါတယ်။ ဘောလုံးကိုယ့်ရဲ့ ညာဘက်အချမ်းကနေ ရရှိလာတဲ့ အလွတ်တေကံဘောကို Venezuela ကိုယ်သမားရဲ့ ညာဘက်အနိမ့်ထောက်ထဲကနေပြီးတော့မှ အပြင်းကန် သွင်းယူပြီးတော့ goal ဖြစ် ပြောင်းလဲပေးခဲ့တာ ဖြစ်ပါတယ်။ နံပါတ် 9 Barcelona အသင်းဘက်ကို သွင်းယူပေးခဲ့တဲ့ free kick ဒီကိုကိုတော့ 1999 ခုနှစ် ဘောလုံးရာသီမှာ Real Madrid ရဲ့ မဟာပြိုင်ပွဲဖြစ်တဲ့ Barcelona အသင်းဘက်ကို သွင်းယူပေးခဲ့တာ ဖြစ်ပါတယ်။ ဒီကိုဟာလည်း Venezuela အသင်းဘက်ကို သွင်းယူပေးခဲ့တဲ့ free kick goal နဲ့ ဆင်တူနေပြီးတော့ Barcelona ကိုယ်သမားရဲ့ ညာဘက်ကနေ goal box ထဲကို သွင်းသွားခဲ့တာ ဖြစ်ပါတယ်။ အဆိုပါပွဲစဉ်မှာ Real Madrid အသင်းဟာ Barcelona အသင်းကို 3-0 ဂိုးမရှိ ဆိုတဲ့ ရလဒ်နဲ့ အနိုင်ရရှိခဲ့ပါတယ်။ နံပါတ် 8 Celta Vigo အသင်းဘက်ကို သွင်းယူပေးခဲ့တဲ့ free kick ဒီ free kick ကိုတော့ 1996-98 ခုနှစ် ဘောလုံးရာသီမှာ Celta Vigo အသင်းဘက်ကို သွင်းယူခဲ့တာ ဖြစ်ပါတယ်။ Celta Vigo goal box ထဲကို အပြင်းလှရင် ကန်ကြတဲ့ goal သွင်းယူပြီးတော့ Real Madrid အသင်းအတွက် အဖွင့်ကိုး ရယူပေးခဲ့ပါတယ်။ အဆိုပါပွဲစဉ်မှာတော့ Real Madrid အသင်းက 4-0 နဲ့ အပြတ်သက် အနိုင်ရရှိခဲ့ပါတယ်။ နံပါတ် 9 Argentina အသင်းဘက်ကို သွင်းယူခဲ့တဲ့ free kick ဒီကိုကိုတော့ Argentina လယ်ရွေးစင် အသင်းဘက်ကို သွင်းယူခဲ့တာ ဖြစ်ပါတယ်။ Roberto Carlos ရဲ့ ကံကြက်ဟာ အပြင်းလွန်းတာကြောင့် ကင်မရာ အနှိမ့်ရိုက်ချက်တွေနဲ့ ပြန်ကြည့်မှသာ ရှင်းရှင်းလင်းလင်း မြင်တွေ့နိုင်မှာ ဖြစ်ပါတယ်။ နံပါတ် 6 Jamaica အသင်းဘက်ကို သွင်းယူခဲ့တဲ့ ကံကြက် ဒီသွင်းကိုဟာ ရှေ့ သွင်းကိုတွေနဲ့ မတူဘဲနဲ့ ထောင်ကံပေါ်ကနေ ပြန်ကျလာတဲ့ ဘောလုံးကို တစ်ချက် ဆွဲယူပြီး Jamaica ကိုယ်သမားရဲ့ ဘယ်ဘက် အနှိမ့်တောက်တွေကို အပပနဲ့ ဝေးဝက် ကံသွင်းယူခဲ့တာ ဖြစ်ပါတယ်။ နံပါတ် 5 တရုတ် အသင်းဘက်ကို သွင်းယူခဲ့တဲ့ free kick ဒီသွင်းကိုကိုလည်း Roberto Carlos ရဲ့ အထုံးစံ အတိုင်းပဲ ဘောလုံးကိုယ့်ရဲ့ ညာဘက် အချမ်းမှာ ရရှိလာတဲ့ အလွတ်တေကံဘောကို ဘယ်ဘက် ချောက် နဲ့ အပြင်းကန် သွင်းယူခဲ့တာ ဖြစ်ပါတယ်။ နံပါတ် 4 Portuguese အသင်းဘက်ကို သွင်းယူခဲ့တဲ့ ထောင်ကံဘော ဒီကိုကိုတော့ 2012 ခုနှစ်မှာ Brazil Club ကိုရင်တီယံ အသင်းမှာ ကစားခဲ့စဉ်တုန်းက သွင်းယူခဲ့တာ ဖြစ်ပါတယ်။ Portuguese ဘောက် ထဲကို ထောင်ကံဘောကနေ တိုက်ရိုက် ကန် သွင်းယူခဲ့တာ လည်း ဖြစ်ပါတယ်။ နံပါတ် 3 Grêmio အသင်းအတွက် သွင်းယူပေးခဲ့တဲ့ free kick Roberto Carlos ရဲ့ ဒီသွင်းကိုဟာ ကမ္ဘာ အဝေးဆုံး free kick ကံကိုးထဲမှာ ပါဝင်ခဲ့ပါတယ်။ ကွင်းတစ်ဝက်လောက်မှာ ရရှိခဲ့တဲ့ ပြစ်ဒဏ်ဘောကို အပြင်းကန် သွင်းယူပြီး goal ဖြစ် ပြောင်းလဲပေးခဲ့တာလည်း ဖြစ်ပါတယ်။ နံပါတ် 4 Tenerife အသင်းဘက်ကို သွင်းယူခဲ့တဲ့ ကံချက် ဒီကိုကိုတော့ Real Madrid အသင်းနဲ့ Tenerife အသင်းတို့ ကစားခဲ့တဲ့ La Liga ပွဲစဉ် တစ်ခုမှာ သွင်းယူခဲ့တာ ဖြစ်ပါတယ်။ နောက်တန်းကနေ မတင်ပေးလိုက်တဲ့ ဘောလုံးကို ဘဲကြောင်မန်က နေ ပြစ်ထွက်ပြီးတော့မှ ဂိုးလုံးဘော ဖြစ်ခါနေ အနေထားမှာ ဂိုးရဲကို ထောင်းဖြတ် ကန်သွင်းယူခဲ့ပြီး မယုံကြည်နိုင်စရာ သွင်းကိုးတစ်ခုကို ရယူခဲ့ရလဲ ဖြစ်ပါတယ်။ နံပါတ် 2 ပြင်သစ် အသင်းဘက်ကို သွင်းယူခဲ့တဲ့ free kick ကို ဒီကိုကိုတော့ ဘောလုံး ပရိသတ်တွေ ယင်းနှီးချလိုက်မယ်။လို့ ယုံကြည်ပါတယ်။ ဘောလုံး သမိုင်း တစ်လျှောက်မှာ အကောင်းဆုံး free kick သွင်းကိုး ဖြစ် သတ်မှတ်ခြင်း ခံထားရတဲ့ ဒီကိုဟာ ယူဘဗေဒ ပညာရှင် တွေ အတွက် ရှင်းပြရ ခက်ခဲတဲ့ သွင်းကိုး တစ်ခု လည်း ဖြစ်ပါတယ်။ ဒီကိုကို 1998 ခုနှစ်က ကစားခဲ့တဲ့ ပြင်သစ် အသင်းနဲ့ ပွဲစဉ်မှာ သွင်းယူခဲ့တာ ဖြစ်ပြီးတော့ ဘောလုံးဟာ ဂိုးလုံး ဘော ဖြစ်ကနေ အနေထားကနေ ဂိုးရစ်ကို လှလပပ ဝိဝက် ဝင်သွားခဲ့တာ ပဲ ဖြစ်ပါတယ်။ ဒီ free kick သွင်းကိုးဟာ အားအသင့်စရာ ကောင်းလွန်တာကြောင့် သိပ္ပံပညာရှင်တွေကတော့ ဒီ သွင်းကိုးကို theory ကျကျ ရှင်းပြဖို့အတွက် သိပ္ပံနည်းကျစာအုပ်တွေတောင် ထုတ်ဝေခဲ့တယ်လို့သိရပါဗျ။
ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ဘရာဇီးကနဝင်ရောဘတ်တိုကာလို့စ်ရဲ့မယုံကြည်နိုင်စရာတွင်းကို၁၉ပဲဖြစ်ပါတယ်။ဘယ်တွင်းကိုကအကောင်းဆုံးလဲဆိုတာကိုလည်းကွန်မန့်ထဲမှာမှတ်ချက်ရေးပေးခဲ့ကြပါအောင်။အခုလိုမျိုးအကားစားအကြောင်းအရာတွေကိုအမြဲတမ်းနားဆင်နိုင်ဖို့ကျမတို့ရဲ့ဗောမြင့်မာ Channel ကို Like and Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်။